ဆက်ပြီးတော့ KR နေပြီးတော့ဒီသင်ခန်းစာမှာဆိုရင်တော့ content ရေးတဲ့အခါမှာအသုံးယူလေးရှိတဲ့ဒီ body summary အတွက်ရေးနည်း formula 10ခုအကြောင်းကိုကိုသင်ကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ကိုတို့ကဒီ content writing ပဲဖြစ်ဖြစ် copy writing ပဲဖြစ်ဖြစ်ရေးတဲ့အခါမှာဒီ body summary ဘိုင်းကိုစိတ်ဝင်စားမှုရှားဖို့အတွက်လိုရင်းတူရှင်းထိထိမိမိရေးနိုင်ဖို့အတွက်ကိုတို့ formula လေးတွေကိုအသုံးပြုပြီးတော့ကိုတို့ရဲ့ဒီ body summary တွေကိုရေးလို့ရပါတယ်အဲ့တော့ဒီအခုဖော်ပြပေးမယ်ဒီ formula 10ခုကတော့လူသုံးများတဲ့အသုံးပြုမှုများတဲ့ formula တွေပေါ့နော်အဲ့ဒါကိုကေကဖော်ပြပေးမှာဖြစ်ပါတယ်အဲ့တော့ဒီ10ခုလောက်သိုံနဲ့တော်တော်လေးလုံလောက်တဲ့လုံလောက်ပြီးတော့ကေတို့ဒီ counter တွေကိုဖန်တီးလို့ရမှာဖြစ်ပါတယ်အဲ့တော့ဒီပထမ formula ဘာဖြစ်မလဲပေါ့နော်အဲ့တော့ကေရိုပရမောသော formula ကတော့ before after break ဆိုတဲ့ formula ဖြစ်ပါတယ်အဲ့တော့ before after break ဆိုတာကဘယ်လို formula အမျိုးအစားလဲ before ကိုယ့်ရဲ့ product ပေါ့နော်ကိုရောင်းမဲ့ product မရှိသေးတဲ့လက်ရှိအခြေအနေကိုကေရိုကအရင်ဖော်ပြပေးရမှာဖြစ်ပါတယ်ပြီးသွားတဲ့ခါမှာတော့ after ပေါ့ကိုယ့်ရဲ့ product ကိုတော့သုံးလိုက်မဲ့ဆိုရင်ပြောင်းလဲသွားမဲ့ကွာခြားချက်ကွာခြားမှုကိုကေရိုပြောပြပေးရမှာဖြစ်ပါတယ်ပြီးတဲ့ခါမှာတော့ bridge အဲ့ဒီနီလန်းနေပေါ့နော်အဲ့ဒီနီလန်းကိုကေရိုဆက်ပြီးတော့ပြောပြမယ်အဲ့ဒီနီလန်းလေးနဲ့ကေရိုချိတ်ဆက်လိုက်မှာဖြစ်ပါတယ်အဲ့တော့အဲ့ဒါကဘယ်လိုပုံစံရေးတာလဲဥမာအနေနဲ့ကေပြောပြပါမယ်ဆိုရှယ်မီဒီယာမှာပုံတစ်ခုတင်မှုအတွက်တစ်ခါပြင်မယ်ပုံတပုံတစ်ခါပြင်မယ်ဆိုရင်အနည်းဆုံးတစ်နာရီလောက်ကတော့လူတိုင်းအချိန်ယူပါတယ်15မိနစ်လောက်နဲ့ perfect ဖြစ်တဲ့တပုံပြည့်နည်းမျိုးကိုသိကျင်နေဆိုရင်တော့15မိနစ်လောက်နဲ့ကိုယ့်ရဲ့တပုံကို perfect ဖြစ်အောင်ပြည့်ညင်နေဆိုရင်တော့အဲကိုယ့်ရဲ့ဒီ application လေးကိုသုံးပါပေါ့နော်ဒါမှမဟုတ်ဒီနီလန်းလေးတွေကိုသုံးပါပေါ့ကိုယ့်ရဲ့ contact ကိုဆက်ပြီးတော့ဖတ်အောင်စိတ်ဝင်စားအောင်ဒီလိုဆွဲဆောင်ပြီးတော့ဒီလိုပုံစံမျိုးလေးနဲ့ရေးလို့ရပါတယ်အဲ့တော့ကိုက product တစ်ခုရောင်းချင်နေဆိုရင်လည်းကိုယ့်ရဲ့လက်ရှိရောင်းမယ်ပေါ့ product မရှိသေးတဲ့အခြေအနေပေါ့နော်အမှအားဖြင့်ကေရိုကပေါ့နော်ဒီမျက်နာကိုမိတ်ကတ်တွေလိမ့်တဲ့အခါမှာအစီပြန်တာတွေဒီကွက်တာတွေနေပူတဲ့အခါမှာဒီချွေးတွေဆိုပြီးကွက်တာတွေဖြစ်လေဖြစ်တာရှိတယ်မလားပေါ့အဲ့တော့စကင်ကဲတဲ့အခါမှာမျက်နာအသားကြီးကိုပို့ပြီးကောင်းမွန်သွားတဲ့အတွက်မိတ်ကတ်လိမ့်တဲ့အခါမှာပို့ပြီးတော့ဒါမိတ်ကတ်ကွက်တာတွေချွေးဆိုတာတွေဖြစ်လေဖြစ်တာမရှိဘူးပေါ့နော်အဲ့အတွက်ကြောင့်မလို့ဒီဈေးသက်သာတဲ့စကင်ကဲ product လေးကိုအသုံးပြုပြီးတော့အခုခုနမျက်နာပေါ့နော်ဒီအသားကြီးချွေးတွေထွက်တဲ့အခါမှာမိတ်ကတ်ကွက်တာတွေမိတ်ကတ်လိမ့်တဲ့အခါအဆင်မပြေတာတွေကိုဖြေရှင်းမှုအတွက်ဒီစကင်ကဲ product လေးရှိပါတယ်ပေါ့ဒီလိုပုံစံမျိုးကိုသွားလိုက်လို့ရပါတယ်အဲ့တော့ beforeouter bridge ဒါနီလန်မှာအဲ့တော့နောက်ထပ်နီလန်ကဘလို့နီလန်လေးပေါ့နော်နောက်ထပ် formula ကတော့ giro problem architect soft ဆိုတဲ့ formula ဖြစ်ပါတယ်အဲ့တော့ဘလို့မျိုးလေးပေါ့နော် problem ကို target customer ရဲ့ပြဿနာကိုရှာမယ်အဲ့တော့ giro ပြောခဲ့တယ် marketing ကိုလေ့လာတဲ့အခါမှာလူတွေရဲ့ needs တွေ wants တွေအကြောင်းကို giro သိဖို့အတွက်လိုအပ်တယ်စဉ်းစားနေဖို့အတွက်လိုအပ်တယ်အဲ့တော့လူတွေမှာသူတို့ကိုယ်တိုင်မသိတဲ့ပြဿနာတွေရှိတယ်သူတို့သိနေပြီးသားသတိထားနေမိပြီးသားပြဿနာတွေရှိတယ်ဘလိုပဲဖြစ်ဖြစ်ကီရိုကကိုယ့်ရဲ့ target ထားတဲ့ customer ရဲ့ပြဿနာတစ်ခုကိုကီရိုရှာမယ်အဲ့တော့ပြီးဝိုက်ခါကျရင်အဲ့ပြဿနာကိုကီရိုနှိုးဆွလိုက်မယ်အဲ့တော့နှိုးဆွပြီးတဲ့အခါမှာအဲ့ပြဿနာကိုဖြေရှင်းမဲ့နည်းလမ်းကိုကီရိုကပြောရမယ်ပေါ့နော်အဲ့တော့ကိုရောင်းချင်တဲ့အရာပေါ့နော်ကို promote လုပ်ချင်တဲ့အရာရဲ့နိုင်ဆိုင်တဲ့ပြဿနာကိုကီရိုရှာမှာပေါ့နော်ပြီးသွားတဲ့အခါအဲ့ပြဿနာကိုနှိုးဆွလိုက်ပြီးရင်ကိုယ့်ရဲ့ product ကိုသုံးပြီးတော့အဲ့ပြဿနာကိုဖြေရှင်းပြလိုက်ပေါ့အဲ့တော့ဘယ်လိုပုံစံမျိုးလဲဥပမာအဖြစ်အင်္ဂလိပ်စကားကိုစိတ်ထဲကသိနေပေမဲ့ဗစက်ကထုတ်ပြောဖို့ခက်နေတဲ့ပြဿနာမျိုးတွေကြုံနေရပြီလားအဲအဲ့တော့သူလည်းတကယ်ကြုံကြုံနေရမယ်အဲ့ပြဿနာကိုတတိထားမိရင်လည်းမိမယ်တတိမထားမိရင်လည်းတတိမထားမိပေါ့လုပ်ငန်းဝင်မှာလစာကောင်းမှုအတွက်အင်္ဂလိပ်စကားပြောတတ်ဖို့လိုတဲ့ခေတ်ကြီးကိုရောက်နေပြီနော်သုံးလအတွင်းတေချာလိုက်လေ့လာမယ်ဆိုရင်အင်္ဂလိပ်စကားပြောတိုးတက်လာဖို့တေချာတဲ့နည်းလမ်းလေးတွေကိုမျှဝေပေးမယ်တေနိုင်ချောင်းကားတော့ဆိုပြီးတော့ကေရိုဆက်ပြီးတော့ဒီ contact ကြီးကိုဖန်တီးလိုက်လို့ရပါတယ်အဲ့ဒါဒီ Florent Agitech Soft ဆိုတဲ့ formula ကိုကေရိုသုံးပြီးတော့ contact ဖန်တီးသွားတာဖြစ်ပါတယ်โอเคအဲ့တော့နောက်ထပ်နီလန်းပေါ့နော်အဲ့တော့နောက်ထပ်နီလန်းကတော့ကြီးတို့ feature advantage benefit ဆိုတဲ့နီလန်းဖြစ်ပါတယ် FAB လို့လည်းကြီးတို့ခေါ်ရပေါ့နော်အဲ့တော့ feature ကိုယ့်ရဲ့ product ကဘာတွေလုပ်နိုင်လဲဆိုတာကိုကြီးတို့ကဖော်ပြမယ်ပြီးတော့တဲ့ခါမှာ advantage အဲ့ဒီလုပ်နိုင်မှုကဘယ်လိုမျိုးအကျိုးကျေးဇူးရလဲဆိုတာကိုကြီးတို့ပြောမယ်ပြီးတော့တဲ့ခါ benefit ပေါ့နော်စာဖတ်သူတွေအတွက်ကအခုကြည့်နေတဲ့ Orion နဲ့ကြီးတို့ target ထားတဲ့ Orion တွေအတွက်ကဘယ်လိုအကျိုးကျေးဇူးရမလဲဆိုတာကိုကြီးတို့ကပြောပြမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ content ရေးတဲ့အမျိုးအစားဒီ benefit ကိုပဲအသားပေးပြီးရေးတဲ့အမျိုးအစားဖြစ်ပါတယ်ဥမာအဖြစ်ကြီးတို့ဘာဗီဒီယိုလဲလုံစားလို့ရတယ်လို့ဟော့ပေါ့ပါတပြိုင်နဲ့တောက်လို့ရတယ်လျှက်စစ်အိုးလေးတခုရှိမယ်ဆိုရင်အခုလိုမိုးအေးလေးမှာတငယ်ချင်းတွေနဲ့အိမ်မှာပဲဘတ်ဂျက်ချွေတာပြီးတော့ဝိုင်းလိုက်လို့ရပြီနော်
အဲ့တော့ကို product ဒီဒီ barbecue ကို hot pot ကလှုပ်ရှားလို့ရတယ်ဒီပေါ့နော်လျက်စစ် o ပေါ့နော်သူ့ရဲ့ advantage ကတော့နှစ်မျိုးစလုံးတစ်ပြိုင်နဲ့သုံးလို့ရတယ် budget ချွေတာပေးနိုင်တယ်ပေါ့ benefit ကတော့စာဖတ်တဲ့သူတွေတငယ်ချင်းနေတဲ့အတူမဟုတ်လှုပ်ရှားလို့ရတယ်ငွေကုန်ကြေးကျတက်တာမယ်ဒီလိုပုံစံမျိုးကိုဂီတို့ကရေးသားထားတာပါအဲ့ဒါဒီ features advantage benefits FAV အရေးသားဖြစ်ပါတယ်အော်တက် formula ကဘာ formula လဲဆိုရင်တော့ the forcey formula ပေါ့နော် forcey formula ကဘယ်လိုလဲ clear ရှင်းလင်းရမယ်တဲ့ concept ထိကျရမယ် compelling ဆွဲဆောင်မှုရှိရမယ် credible ယုံကြည်ထိုက်ရမယ်အဲ့တော့ဒီ challenge တွေပေါင်းဆက်ပြီးတော့ဂီတို့ content boringness summary ဖတ်နေရမှာပေါ့နော်ဘယ်လိုပုံစံမျိုးလဲဆိုရင်ဥပမာအပြင်နဲ့အစားအသောက်ပုံစံခန္ဓာပိုလ်ပေါ်ကိုတောက်ရောက်မှုရှိရဆိုတာကိုစီးပညာတွေကအတိအကျဖော်ပြထားပါတယ်။ Food Company မှာအစားအသောက်ပုံစံကိုဝယ်ယူပြီးအတိအကျလိုက်နာစားတောက်မယ်ဆိုရင်အစာခံစရာမလိုပဲတလအတွင်းဝိတ်ကျနိုင်မှာဖြစ်ပါတယ်။မထီရောက်လျင်ငွေပြန်အမ်းမှာဖြစ်ပြီးတလအတွင်းဆယ်ပေါင်ကျဖို့အာမခံပါတယ်။အဲ့တော့force အရေးသားသည်ဖတ်လိုက်တာနဲ့သူဘာကိုဆိုလိုရဲဆိုတာကိုရှင်းရှင်းလင်းလင်းသိတယ်ပြီးတော့အချက်လက်တွေနဲ့အတိအကျဖော်ပြထားတယ်ပြီးတော့ဘောနော်တကယ်ကိုတိကျတဲ့စေပညာအချက်လက်တွေပါထည့်သွင်းပြီးတော့စွဲဆောင်မှုရှိရှိရေးထားတယ်ယုံကြည်တိုက်အောင်ဒီဘောနော်မထီရောက်ဘူးဆိုရင်ဒါငွေပြန်အမ်းမယ်ဆိုတဲ့စကားလုံးမျိုးတွေဒါတွေကိုဂေရိုသုံးထားတယ်အာမခံစသဖြင့်ဘောနော်ဒီလိုစကားလုံးတွေကိုဂေရိုသုံးထားတယ်ဒါသည် force ရေးသားဘောနော် formula ကိုသုံးထားတာပါအဲ့တော့နောက်ထပ် formula ပေါ့နောက်ထပ် formula တော့ဂီတို့ the four use formula ပေါ့เนาะအဲ့တော့ four use formula မှာတော့ useful အဲ့တော့စာဖတ်တဲ့သူတွေအတွက်အသုံးဝင်ရမယ်ဆိုတာကဂီတို့ target ထားတဲ့ audience တွေအတွက်ပေါ့เนาะအဲ့လူတွေအတွက်ဒါအသုံးဝင်ရမယ် urgent အနီးကပ်ဖြစ်တဲ့အကြောင်းအရာပုံစံမျိုးဖြစ်နေရမယ် unique ထူးခြားနေရမယ် ultra specific အထူးသီးသန့်စံမှုပုံစံပေါက်ရမယ်ဒီလိုပုံစံမျိုးနဲ့ဂီတို့ကဒီ content တွေကိုဖန်တီးတာပေါ့အဲ့တော့ဥပမာအပြည့်ဘယ်လိုပုံစံမျိုးလဲဆိုရင်လုပ်ငန်းခွင်အတွက်တည့်ရက်ကျော်ရှင်းတဲ့ဝတ်စုံတွေကိုရှာနေပြီဆိုရင်တော့ဘယ်သူမှမရောင်းပေးသေးတဲ့ office drugs တွေကိုပဲတီးတန့်ရောင်းပေးမယ် like sage လာပါပြီမနှက်ပြန်တည့်ရက်သေးကိုပဲတီးတန့်ရောင်းပေးမှာဖြစ်လို့လက်မလွတ်ပဲစောင့်ကြည့်ဈေးဝယ်ဖို့ဖိတ်ခေါ်ပါတယ်အဲ့တော့စာဖတ်တဲ့သူတွေက office drugs အတွက်လိုနေတဲ့သူတွေဆိုရင်သူတို့အတွက်အသုံးဝင်ပြီးတော့မနှက်ဖြန်ဖြစ်တဲ့အတွက်သူတို့ကိုတတိယအောင်ပေါ့နော်ဒါနီးကက်ကက်ဖြစ်နေတဲ့ပုံအကြောင်းအရာကိုဖော်ပြပေးလိုက်တယ်ပြီးတော့ထူးခြားတယ်ဘယ်သူမှမရောင်းသေးဘူးဒီလိုပုံစံတီးတန့်ဆန်နေဆိုတော့မနှက်ဖြန်တည့်ရက်သေးကိုပဲကေတို့ကရောင်းပေးမယ်အရာပေါ့နော်ဒီဝတ်စုံကိုတီးတန့်မယ်ရောင်းပေးမယ်အရာဖြစ်တယ်ဒီလိုပုံစံမျိုးလဲကေတို့ content ကိုဖန်တီးလို့ရပါတယ် okay အဲ့တော့နောက်ထပ် content formula ပေါ့အဲ့တော့နောက်ထပ် content formula ကတော့ 5 basis objection နဲ့နော် 5 basis objection ဆိုတာညှင်းဆုံမှု5ခုအကြောင်းပေါ့ဘလို့ညှင်းဆုံနိုင်လေ customer တွေကအချိန်လုံးတော့မရှိဘူးအဲ့ဒီညှင်းဆုံတဲ့အရာကိုကြီးတို့ဖြေရှင်းပေးနိုင်ရမယ်နောက်တစ်ခုကကြတော့လုံလောက်တဲ့ပတ်စံမရှိဘူးဒီလိုမျိုးညှင်းလာရင်လေကြီးတို့ဒီ content ထဲမှာအဖြေပါပြီးသားဖြစ်ရမယ်နောက်တစ်ခုကငါ့အတွက်အသုံးမဝေနိုင်သေးဘူးဒီလိုညှင်းလာရင်လေကီရိုရဲ့ content ထဲမှာအပြည့်ပါလာမယ်။ငါမင်းတို့ကိုမယုံဘူး။ဒီလိုပြောလာခဲ့ရင်လည်းကိုယ့်ရဲ့ content ထဲမှာအပြည့်ပါမယ်။နောက်ပြီးတော့ငါအဲ့အတွက်လက်တလောမလိုအပ်သေးဘူး။ဒီလိုပြောလာရင်လည်းကီရို content မှာအပြည့်ပါပြီးသားဖြစ်ရမယ်။ဒီ five objection ကိုကီရိုဒီလိုတွေညင်းငယ်ရေးပြန်ဖြေဖို့ဆိုတဲ့စကားလုံးတွေကိုစုပြီးတော့ရေးထားတဲ့ content အမျိုးအစားဖြစ်ပါတယ်။အဲ့တော့ဘလိုပုံစံမျိုးလဲဆိုရင်အဲ့တော့အသက်30ကျော်ပြီဆိုရင်တော့မျက်နာထိမ့်သိမ့်မှုတော့အချိန်မစွဲသင့်တော့ဘူးเนาะအဲ့တော့မလို့သေးဘူးဆိုတဲ့ပြဿနာမျိုးဖြစ်လာမှာဆိုလို့လူတိုင်းမျက်နာအသားကြီးထိမ့်သိမ့်နေ mask တွေကိုအသုံးပြုနေတဲ့အချိန်မှာဒါလူတိုင်းသုံးနေပြီမင်းလဲသုံးသိပြီမင်းလဲလိုနေပြီတနည်းကို200ကျက်လောက်ပဲသုံးပြီးပတ်စံမရှိဘူးလို့မပြောနဲ့เนาะ200လောက်ပဲကုန်မှာတလားစာထိရောက်ဝင် mask အသုံးပြုဖို့အတွက်တွေးဝေမနေပါနဲ့တော့15မိနစ်လောက်အသုံးပြုပေးရုံနဲ့အဲ့တော့အချိန်မရှိဘူးလားမပြောနဲ့တင်းရဲ့နုပြုံမှုကိုပြန်လဲရှာဖွေပေးနိုင်မဲ့ mask ဖြစ်တဲ့ကိုယ့်ရဲ့ mask ကနံပါတ်ကမ္ဘာနံပါတ် 10 mask ဖြစ်တဲ့စသဖြင့်အဲ့လိုထည့်လိုက်မယ်ဆိုရင်မယုံလို့မရတော့ဘူးဒီလိုပုံစံမျိုးကိုကြီးတို့ဒါ content ဖန်တီးပြီးတော့ရေးသားလို့ရပါတယ်အဲ့တော့ကြီးတို့ five objection ပေါ့နော်သူတို့ညင်းနိုင်တဲ့အကြောင်းအရာ5ချက်ကိုအမြင်နဲ့ content တွေထည့်ပြီးတော့ဒါ content create လုပ်လို့ရပါတယ် okay နောက်ထပ် formula ပေါ့နော်အဲ့တော့နောက်ထပ် formula ဒီ attention interest desire decision အဲ့တော့ AIDA ဆိုတဲ့ပုံစံမျိုးနဲ့သွားတာပါအဲ့
ဲ့တော့ attention ဆိုတာကစာပတ်တဲ့သူတွေရှိရအာယုံဆိုင်မှုရအောင်ယူပါတယ်အဲ့တော့ကိုယ့်ရဲ့ target ထားတဲ့ orient နေရှိရကိတို့အာယုံဆိုင်မှုတွေကိုရအောင်ယူမယ်ပြီးတော့ interest စိတ်ဝင်စားဖို့ကောင်းတဲ့သတင်းအသစ်ဖြစ်အောင်လို့သူတို့စိတ်ဝင်စားလာအောင်လို့ပြီးတော့ desire ကိုယ့်ရဲ့ product service idea နဲ့ကိုလုတ်ပေးနိုင်နေဆိုတော့ကိုတက်တယ်ပြသူတို့ရဲ့လူရင်းဆန္ဒတွေပေါ့နော်လူရင်းဆန္ဒတွေကိုကိုယ်ဖြည့်ဆည်းပေးနိုင်နေဆိုတော့တက်တယ်ပြပြီးတော့ action အကြောင်းပြန်မှုတစုံတစ်ခုပြန်ရအောင်လုပ်အဲ့တော့ဘယ်လိုပုံစံမျိုးလဲစာဖတ်သူရှိရအာယုံဆိုင်မှုရောက်ယူမယ်ဥမာလုံးဝအစ်စ်လာပြီနော်ဘာအစ်စ်လဲတော့မသိဘူးအာယုံဆိုင်မှုရောက် exclamation mark တွေနဲ့ထည့်ထားတာ skin care ဆိုတာနဲ့ပြင်းပြင်းရတဲ့ company A ရဲ့ထုတ်ကုန်အသစ်ဖြစ်တဲ့မျက်နှာသစ်ဆေးကိုဝယ်ယူလို့ရပါတော့မယ်။အေးဒီ SK Company A ရဲ့ဒီပေါ့နော် loyalty ဖြစ်တဲ့ဖောက်တယ်တွေဆိုတော့စိတ်ဝင်စားသွားပြီ။ tester လေးတွေရှိတာမလို့စမ်းသုံးကြည့်ခြင်းတဲ့သူတွေရှိကြလား။အေးဒါဆိုရင်တို့ကရှိပါတဲ့စမ်းသုံးခြင်းနဲ့အဲဒီလိုမျိုးပေါ့နော်။အဲ့ဒါကိုကိုကအရှိချဲ့ပြီးတော့ရေးလို့ရတာပေါ့နော်။ဂျားထဲမှာအာဒီမျက်နှာသစ်ဆေးကတော့ဘယ်လိုမျိုးထိရောက်ပြီးတော့အာဒီ tester လေးတွေကိုသုံးမယ်ဆိုရင်တော့ comment လေးမှာလာပြီးတော့ရေးပေးကြပါ။စသဖြင့်အဲ့လိုမျိုးအရှိချဲ့ပြီးတော့ရေးလို့ရတာပေါ့နော်။ဒါကတော့ကဲဒါထူးထူးတူတူတူပြောပြထားတာဆိုတော့လေเนาะโอเคအဲ့တော့ now tab formula ပေါ့เนาะအဲ့တော့ now tab formula ကတော့ feature promise proposal ဆိုရဲ PPP P လေးလုံးပေါ့ P လေးလုံး formula ပေါ့အဲ့တော့ feature ဆွဲဆောင်မှုရှိရပုံသုံးနဲ့ promise ကိုယ့်ရဲ့စာပေနဲ့ပတ်သက်ပြီးဂရိပေး proof ပေးထားတဲ့ဂရိအတိုင်းလှုပ်ဆောင်မှုလုပ်မယ်ဆိုတာကိုတက်တည်ပြလုပ်တယ်ဆိုတာကိုတက်တည်ပြ push call to action တစ်ခုခုလုပ်ဖို့အတွက်တိုင်တွန်းဝယ်ဖို့အဲ့တော့မို့ click နှိပ်ဖို့တခုခုလုပ်ဖို့အတွက် title ပေါ့နော်အဲ့တော့အဲ့ formula ပုံစံကဥပမာအနေနဲ့ဘယ်လိုပုံစံမျိုးလဲဆိုရင်တော့မိုးအီးမှာကြက်ကြော်ပူပူလေးစားဖို့အတွက်ညဘက်ကြီးဘယ်သူမှအပြီးထွက်မဝယ်ခြင်းကြဘူး company A ကကြက်ကြော်ဆိုင်နေရတော့ကြက်ကြော်ပူပူလေးတွေကို24 hour 7 days လို့8ရက်ပို့ပေးနေပါပြီသူများတွေကတော့ message button လေးနှိပ်ပြီးတော့ကြက်ကြော်တွေမှားနေကြပြီနော်အဲ့တော့ကိုယ့်ရဲ့ service ကိုဂရိပေးထားတဲ့အတိုင်းတကယ်သွားတကယ်လာပို့ပြီးလို့သူများတွေမှာနေကြပြီပေါ့နော်အဲ့တော့မင်းလည်းမှာခြင်းနေဆိုရင်လှမ်းပြီးတော့ဒီ message button ကိုနှိပ်ပြီးတော့မှာတော့ပေါ့ call to action လုပ်တော့ပေါ့နော်အဲ့တော့ promise ကတော့ဒီ24နာရီ900လုံးရတယ်ပေါ့နော်ငါတို့စာပေနဲ့ပတ်သက်ပြီးဒါဂရိပေးတာပေါ့နော်ကြက်ကြော်ပူလဲပူပါမယ်ပေါ့ဒီလိုပုံစံမျိုးခီတို့ရေးထားတာပါပုံကတော့အဲ့မှာစားခြင်းစပွဲကောင်းတဲ့ပုံလေးတွေပေါ့နော်ကြက်ကြော်ပုံတွေထည့်ပြီးတော့သုံးလိုက်ပေါ့အဲ့တော့ခီတို့ဒီ contact ကိုဖန်တီးတဲ့အခါမှာ feature promisefeature promise proof book ဆိုတဲ့ဟာကိုကျေတို့ထည့်သုံးပြီးတော့ဖန်တီးရမှာဖြစ်ပါတယ်အဲ့တော့နောက်ထပ် format လေးပေါ့နော်နောက်ထပ် format လေးကတော့ the three reason why ပေါ့နော်အဲ့တော့ the 30 reason why ရုပ်ရှင်ကတော့မဟုတ်ဘူးပေါ့နော်အဲ့တော့ဘာ reason နေလဲဘာကြောင့် main ရဲ့ product ကအကောင်းဆုံးဖြစ်နေတာလဲအဲ့အကြောင်းပြောမယ်ကိုနဲ့တည်းမှာဘာကြောင့် main ရဲ့ product ကိုယုံကြည်သင့်တာလဲအဲ့အကြောင်းထည့်ပြီးရေးမယ်ဘာကြောင့်အခုမင်းရဲ့ product ကိုဝယ်သင့်တာလဲဒီချက်၃ချက်နဲ့ကိုယ်နဲ့ဖန်တီးသွားမှာခင်ဗျူကကျောင်းသားပေါင်း9000ကျော်တက်ရောက်ပြီးတော့ best review ပေါင်းပေါ့နော်4000ကျော်ပြင်ရထားတဲ့သင်တန်းဖြစ်တဲ့ content marketing သင်တန်းကိုအခုပဲတက်ရောက်ပြီးတော့ဝင်ငွေကောင်းတဲ့ content marketing သမားတယောက်ဖြစ်ရက်တည်လိုက်ပါပေါ့အဲ့တော့ဘာကြောင့်မင်းရဲ့ product ကအကောင်းဆုံးလဲ။အော်လူ9000လောက်တက်ရောက်နေတဲ့အတွက်အကောင်းဆုံးပေါ့။ဘာကြောင့်မင်းရဲ့ product ကိုယုံကြည်သင့်တာလဲ။ဟာ9000ကတက်ပြီး4000လောက် review ပေးတဲ့အတွက်ကြောင့်လို့ဒီ product ကိုယုံကြည်လို့ရပြီပေါ့။ဘာကြောင့်မင်းရဲ့ product ကိုဝယ်သင့်တာလဲ။အော်အခုချိန်မှာဒီလုပ်ငန်းကဝင်ငွေကောင်းနေတယ်။ဒါကြောင့်မို့လို့ဒီ product ကိုဝယ်သင့်တာပေါ့နော်။ဒီသင်တန်းကိုတက်ကူတက်သင့်တာပေါ့။ဒီလိုပုံစံမျိုးပေါ့။အဲ့ဒါဒီ the three reason why ပုံစံနဲ့ဒါ content ဖန်တီးတာပေါ့နော်။ Okay အဲ့တော့နောက်ထပ် content ဖန်တီးရဲ့ပုံစံပေါ့နော်။အဲ့တော့နောက်ထပ်ဖန်တီးရဲ့ပုံစံကတော့ star story solution ပေါ့။အဲ့ storytelling ပုံစံနဲ့ဖန်တီးတာပေါ့။အဲ့ဒီနေရာမှာကိုက star ဆိုတာကတော့ကိုယ့်ရဲ့အဓိကဆက်ဆောင်ပေါ့ character ပေါ့အဲ့တော့ character ကိုထားတဲ့ခါမှာတချို့ကနာမည်ချိပြီးသားပေါ့နော်လူလူတီများတဲ့နာမည်ကြီး character တယောက်ကိုထားလိုက်တယ်တချို့ကကြောက်လေကိုယ့်ရဲ့စိတ်ကူးရင် character တယောက်ကိုထားလိုက်တယ်ပေါ့နော်အဲ့တော့ဒါကတော့ကိုယ့်ရဲ့ idea ပုံမှာမူတည်ရဲ့ star အကြောင်းထားမယ် star တယောက်ဖန်နေမယ်ပြီးတော့ story ပေါ့နော်သူ့ရဲ့ဘဝ story အကြောင်းရေးမယ်ပြီးတော့ဆိုရင် solution သူကဘာကြောင့်ဘာကြောင့်ကိုယ့်ရဲ့ဒီဇက်ဆောင်ပါပေါ့နော်အဆုံးသတ်မှာအနိုင်ရသွားတာလေးပေါ့ဒီအကြောင်းအရာကိုဂီတို့ခေါ်ပြမယ်ပေါ့နော်အဲ့တော့ဂီတို့ကဥမာအနေနဲ့ဆိုရင် KSC ကြက်ကြော်ပိုင်ရှင်ကဘဝကိုအရှုံးမပေးဘဲနဲ့စူးစမ်းခဲ့လို့အောင်မြင်ခဲ့တယ်ဆိုရင်မင်းလည်းစူးစမ်းပြီးလေ့လာမယ်ဆိုရင်အင်္ဂလိပ်စာကိုလေ့လာမယ်ဆိုရင် native speaker တယောက်လို့ပြောလာနိုင်ရမယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့တော့အဲ့ဒါတော့ဟိုတိုက်ကိုက်ညီမှုရှိတဲ့အရာတွေကိုသွားပြီးတော့ဆက်ဆက်လိုက်ပေါ့နော်အဲ့ဒါဒီ star storysolution ပုံစံနဲ့ content ဖန်တီးတာဖြစ်ပါတယ်အဲ့တော့အခု K4 ပြပေးသွားတာကဒီ content တွေရဲ့ဗောနော်ဒီ summary
အာနောက်ပြီးတော့ body ပိုင်းရေးတဲ့အခါမှာအဲဆက်ဆောင်မှုရှိရှိနဲ့ကြည်ကြည်လေးလေးဒါမြင်မြန်ဆက်ဆက်ရေးနိုင်ဖို့ပေါ့နော်အာထိရောက်တဲ့ဒါ content တွေဖန်တီးနိုင်ဖို့အတွက်ဒါဖန်တီးနည်းပေါ့နော် formula 10ခုအကြောင်းကိုခေပြောပြပြီးသွားတာဖြစ်ပါတယ်အဲ့တော့ဒီ formula 10ခုကတော့လူသုံးများတဲ့ဟာဖြစ်ပြီးတော့ကိုကဒီရဲ့အပြင်ပါနေပြီးတော့ဖန်တီးချင်တယ်ဆိုရင်လည်းဒါကိုယ့်ရဲ့ idea ပေါ်မူတည်ရပါတော့နော်ရပါတယ်အဲ့တော့ဒါဒီ formula 10ခု